ကျွန်တော်တို့ NUG အနေနဲ့ကတော့ Italian ဆိုတဲ့အတုံးမျိုးကိုလုံးဆွဲတာမျိုးမရှိဘူးပေါ့ဂျပန်ဘက်ရဲ့မတရားဖမ်းဆီးတာခံရအောင်မျိုးအကူအညီမျိုးမဟုတ်ဘူးဆိုရင်တော့ဟိုဒါမျိုးဆွတ်ဆွဲပြီးတပ်ဖြတ်တာမျိုးကျွန်တော်လက်ခံလို့မရပါဘူးခင်ဗျာโอเคကိုနိုင်ထူးအောင်ခင်ဗျာအခုဒီ NUG ကကွယ်ဝန်ကြီးဌာနရဲ့စီရေးပြမှုဆိုင်ရာစုံစမ်းစစ်ဆေးဘူကော်မရှင်ကကျွန်တော်တို့ဟိုမတ်လ14ရက်နေ့နဲ့ကြေညာချက်ထွက်လာပါတယ်ဆိုတော့အဲ့ဒီမှာလက်ရှိဖြစ်နေတဲ့စစ်ဖက်ဆိုင်ရာယာဇဝင်းမှုကိုစုံစမ်းစစ်ဆေးလျက်ရှိတယ်ဆိုတော့ပါရှိပါတယ်ခင်ဗျာအဲ့တော့အဲ့ဒီနေ့တရက်ထဲမှာပဲပေါ့နော်ကျွန်တော်တို့ဟိုဒီသတင်းတခုထွက်လာတာရင်းမာပင်မှာရှိတဲ့ဒီ PDF တွေကဒီတက်ဖြတ်မှုတွေကျူးလွန်နေပေါ့နော်ရက်သားတွေကိုနှိပ်စက်မှုတွေရှိတယ်ဆိုပြီးတော့တခြားနောက်ထပ် PDF 63ဘွဲ့ကအေးအေးယူမယ်လို့ပြောထားတဲ့ကိစ္စကလည်းထွက်လာတာပေါ့နော်ဆိုတော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုကိုနိုင်ထွန်းအောင်တို့စုံစမ်းလို့ရသမျှပေါ့ဟိုကျူးလွန်မှုတွေကဘယ်လောက်ထိကြီးမားတယ်လို့ပြောလို့ရနိုင်မလဲဗျာဟုတ်ကဲ့ခင်ဗျဟိုကျွန်တော်တို့ဒီရက်မှပင်ကိစ္စနဲ့ပတ်သက်ပြီးတော့ဒီငွေတဲ့လာဘိုင်းနောက်ကလေးကကျွန်တော်တိုင်ချမှုရတယ်ကကော်မရှင်တရက်ဖွဲ့စည်းခဲ့ပါတယ်ဒီဖွဲ့စည်းပြီးတော့ဘုန်းဆစ်စုံမှုပြုလုပ်ခဲ့ပါတယ်ဒီကော်မရှင်ကနေတစင်ပေါ့ဒီဘဟုကော်မရှင်ကိုဖွဲ့စည်းခဲ့တဲ့အနေထားမျိုးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဟိုဒီကော်မရှင်ကိုတိုင်ချမှုပြီးသိမှဆောင်ပြီးဖွဲ့စည်းတဲ့လိုအပ်တဲ့စုံစမ်းစစ်ဆေးမှုပြုလုပ်ပါတယ်လွန်ခဲ့တဲ့ဟိုရက်ပိုင်းပေါ့နော်ကျွန်တော်တို့ဒီပညာချက်ထွက်မလာခင်ရက်ပိုင်းမှာလည်းကျွန်တော်တို့ဒီစုံစမ်းစစ်ကော်မရှင်ရဲ့ report ကပထမပြီးတာဖြစ်ပါတယ်ဟိုတော့လည်းဟိုကျွန်တော်တို့ဒီရေးချင်တဲ့တာဝန်ရှိတဲ့ဌာနတွေကိုကျွန်တော်တို့ပေးပို့ထားပြီးတာဖြစ်ပါတယ်ဟိုကျွန်တော်တို့ဒီကော်မရှင်ရဲ့တွေ့ရှိချက်တွေကတော့ဒီတရားစီရင်ရေးလုပ်ငန်းစဉ်ဆက်လက်ပြီးတော့လုပ်ဆောင်ဖို့လိုအပ်မယ်ဆိုတဲ့ဒီအနေမှာရှိပါတယ်ကဒီအတွက်လည်းကျွန်တော်တက်ဆိုင်တဲ့ဒီခန္ဓာတွေကတွန့်ကျင်တဲ့ပြဆက်ပြီးတော့ဆောင်ရွက်ဖို့နောက်တစ်ခုကဒီလိုကိစ္စမျိုးတွေထပ်မဖြစ်အောင်ဟိုတားဆီးနိုင်ဖို့ကိစ္စရပ်တွေလည်းကျွန်တော်အစီအမံဆောင်ရွက်ထားပြီးတာဖြစ်ပါတယ်ဒီလိုစုံစမ်းစစ်ဆေးနေတဲ့ကာလပတ်မှာလည်းဟိုဒီလုပ်ငန်းစဉ်တွေပေါင်းဝင်ပတ်သက်တဲ့သူတွေနဲ့ပတ်သက်ပြီးတော့ဟိုတာဝန်ပေးခြင်းနောက်ပြီးတော့ထောက်ပံ့ခြင်းတွေပြုလုပ်ဖို့အတွက်လည်းကျွန်တော်ဘက်ကစီစဉ်ဆောင်ရွက်ခဲ့ပါတယ်ဟုတ်ကဲ့အဲ့တော့ရင်းမာပင်ကိစ္စအပြင်ဆရာဟိုအချားပေါ့နော်ဟိုဒေတာမှာဖြစ်နေတဲ့ဒလန်ဆိုပြီးတော့ပေါ့နော်ရန်သူတည်င်းပေးဆိုပြီးတော့မပတ်သက်ပဲနဲ့ဟိုတက်ဖြတ်ခံလိုက်တဲ့ကိစ္စတွေလည်းကျွန်တော်ကြားပါတယ်အဲ့ဒီကိစ္စတွေရောပါဝင်လားဗျအခုစုံစမ်းစစ်ဆေးမှုလုပ်တဲ့အထက်မှာဟုတ်ကဲ့ဟိုကျွန်တော်တို့ဒီစုံစမ်းစစ်ဆေးကော်မရှင်ရဲ့ညညာထက်မှာတက်ပါပါတယ်ဘယ်သူဝဲဖြစ်ဖြစ်ဘယ်ဖွဲ့စည်းဝဲဖြစ်ဖြစ်ပေါ့ကျွန်တော်တို့ကကျူးလွန်ခဲ့တဲ့ကိစ္စတွေရှင်တာဝန်ခံရမယ်ဆိုတဲ့ကိစ္စကျွန်တော်တို့ရတာမူဝါဒတစ်ခုအနေနဲ့အစမှတ်ထားပြရတယ်ဖြစ်ပါတယ်ဆွဆွဲတိုင်းလဲဒါမှန်ကန်တယ်လို့ပြောလို့မရပါဘူး။တရားစီရင်ခြင်းလုပ်ငန်းစဉ်ကလည်းတရားမျှတတဲ့လုပ်ငန်းစဉ်တော့ဖြစ်ဖို့လိုပါတယ်ခင်ဗျာ။အဲ့တော့ဒီလိုမျိုးပေါ့နော်တကယ်ကိုကျွန်တော်တို့ဥပဒေအရခြေပါပိုင်ခွင့်ခုကံပိုင်ခွင့်လည်းဆွဆွဲခံရသူမှာရှိရအောင်ကျွန်တော်စီစဉ်ထားတာဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တော်တော်စင်မှာတော့ကျွန်တော်တို့ဒီတိုင်ကြားလာတဲ့ကိစ္စရပ်တွေကိုကော်မရှင်ကလည်းအခုစုံစမ်းမှုလုပ်ပြီးတော့လိုအပ်တဲ့ဟိုစီစီခွင့်လုံးနဲ့တရားဆွေးနွေးဆိုရမှာလား။ဒီမဟုတ်ကျွန်တော်ဒီရက်ဖတ်တရားရင်းစီရင်မှာလားတော့မဟုတ်ဒါဖြန့်ပြရမယ့်ကိစ္စကဒါဒီအချို့ရေးရရေးရမယ့်ကိစ္စရလား။ဒါရီတော့ recommendation ပြုလုပ်ပြီးတော့ဒီဖောက်တိုကျွန်တော်တို့လိုလိုတဲ့နေဆိုတာဟောက်ကန်တည်ပြပြီးတော့ဒီအနေနဲ့သင်တကယ်ဥပဒေနဲ့ဆက်လုပ်ပါလိမ့်မယ်ဖြစ်ပါတယ်ကျွန်တော်တို့ရဲ့မူဟာကတော့အားလုံးကတရားဥပဒေနဲ့ဖြစ်အောင်ကျွန်တော်ဂျူးပန်းပြီးတော့ဆောင်ရွက်သွားမယ်အမှန်တရားနဲ့မျှတမှုပါတယ်တည်ပြပါမယ်ဆိုတော့ commission ရဲ့မူဟာတရားတွေရှိပြီးသားဖြစ်ပါတယ်ဟုတ်ကဲ့အခုတော့ဒါ NUG ရဲ့ဒီ commission ကပေါ်လာပြီပေါ့နော်ဟိုအဲ့ဒီမတန်ခင်တော့ကတော့ဒီလိုမျိုးဖြစ်ရတဲ့မှာဟိုဝေဖန်မှုတွေရှိတာပေါ့ဟိုဖြစ်လာပြီဆိုပေးဖွဲ့တာဝန်ယူมาလဲဘယ်သူကတာဝန်ခံဖြည့်ရှင်းมาလဲဆိုတော့ဝေဖန်မှုတွေကရှိခဲ့တာ哦ဆိုတော့အဲ့ဒီလိုရှိခဲ့တဲ့အပေါ်မှာ哦ကိုနိုင်ထူးအောင်နေနဲ့ဗာများပြောလို့လဲဗျဟုတ်ကဲ့ဟိုကျွန်တော်တို့အနေနဲ့တော့ဒီတရားမျှတမှုနဲ့ဒီကျွန်တော်တို့အားလုံးကတကယ်စီကံတကြပြစ်ဖို့ပြည်သူလူထုထိခိုက်ရှိဖို့ဆိုတဲ့ကိစ္စတွေကတော့ဒီ energy စတင်တည်ထောင်ရေးရယူချက်တွေနဲ့ရှိခဲ့တာဖြစ်ပါတယ်ဒီရော implementation လုပ်နိုင်တဲ့ mechanism တွေလည်းပေါ့နော်လုပ်ငန်းစဉ်ကိုလည်းပုံမှုပြီးတော့အကောင့်တက်အကောင့်ဆောင်ရွက်နေပါတယ်အဲ့ဒီကျူးလွန်ခဲ့တဲ့ဒီကိစ္စရဲ့ဒီအားလုံးတော့ကျွန်တော်တို့ရှေ့မှာပြောခဲ့လို့ပါပဲဒါတွေအကုန်လုံးကိုကျွန်တော်တို့ကတိုင်ချမှုမရှိအောင်မှာကြော်စိုးခဲ့တဲ့ကိစ္စတွေရှိရတဲ့အတွက်ကျွန်တော်တို့ရဲ့စုံစမ်းစစ်ဆေးပြုလုပ်ဖို့ဆိုတာဒီကော်မရှင်ရဲ့ဒီတာဝန်ထဲမှာပါထားပြီးသားဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ကတော့ရှေ့မှာပြောခဲ့သွားတယ်ဒီတိုင်းဟာတာဝန်ယူတာဝန်ထမ်းလည်းရှေ့မှာဖြစ်ပါတယ်ဒီအမှန်တရားဟိုပဲကျွန်တော်ဘက်ကရဲရဲချင်းလက်တည်သွားပြီးတော့ဒီလိုကျူးလွန်ခဲ့တဲ့ကိစ္စရဲ့ဒီရှိခဲ့တဲ့အတော့ဖော်ထုတ်မှုမရှိသေးလဲကျွန်တော်စုံစမ်းဖော်ထုတ်ပြီးတော့အမှန်တရားပေါက်ပေါက်တော့ကျွန်တော်ဘက်ကအကောင်းဆုံးဆောင်ရွက်အဲ့တော့ဒီနေရာမှာတခုမေးစရာရှိတာဒီဒလန်ဆိုတဲ့အတုံးနှုံးပေါ့နော်ဆရာဟိုဒီဥစ္စာကလည်းတော်တော်လေးဟိုဒီအတုံးနှုံးကဟိုအရန်ဆန်စတစ်ဖြစ်တာပေါ့နော် local pdf ရဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ဒီဆက်အာနာရှင်ကိုစန့်ကျင်နေတဲ့အင်အားစုတခုကဒီလိုအတုံးလေးတုံးပြီးတော့ဟိုဟုတ်တော်ရှိမဟုတ်တော်ရှိပေါ့နော်ကျွန်တော်တို့ကြေညာချက်ထုတ်လိုက်တယ်ဒီပေါ်မှာသတင်းမီဒီယာတွေကဟိုလိုက်ပြီးတော့ဒါဟိုမှန်တဲ့ဘက်ကနေပြီးတော့သတင်းထုတ်လိုက်တဲ့အခါမှာဒီခံရတဲ့လူဘက်ကတော်တော်လေးကိုပြစ်ဒဏ်ကြီးမားတယ်လို့
ပေါ့နော်သူတို့ရဲ့အနာဂတ်တော့ပါတော်တော်လေးကိုစိုးစိုးဝါထိခိုင်နေတဲ့အနေထားပေါ့နော်ဒီအသုံးနှုန်းလေးကအဲ့ဒီအပေါ်မှာရော NUG နေတဲ့သဘောထားကဘယ်လိုရှိမလဲဒီဒလန်ဆိုတဲ့အသုံးနှုန်းပေါ်မှာလीဟုတ်ကဲ့ပါဟိုကျွန်တော်တို့ NUG နေတဲ့ကတော့ဒီဒလန်ဆိုတဲ့အသုံးနှုန်းမျိုးကိုလုံးဆွဲတာမျိုးမရှိဘူးပေါ့နော်ဒီကျွန်တော်တို့ဒီစက်ကောင်စီရဲ့တောက်တိုင်အနေနဲ့ရက်တည်လာပေါ့ဒီကိစ္စမှာလည်းကျွန်တော်တို့ရဲ့ဒီရက်တည်မှုမှာတော့ CA ကိစ္စရက်မှာပါဝင်တဲ့သူတို့ဒါဒီ CA အနေနဲ့ကျွန်တော်တို့ဒီရက်ဆိုင်တာမျိုးကိုပြုလုပ်ရမှာဖြစ်ပါတယ်ဗျာ။ဟိုတကယ်တော့တချို့ကိစ္စရတွေကဥပဒေနဲ့ပဲရင်ဆိုင်မဲ့ကိစ္စရတွေရှိပါတယ်။အဲဆိုတော့ဥမာကျွန်တော်တို့ဒီ CDM မလုပ်ဘူးပေါ့ဒီစက်ကောင်စီကိုအလုပ်ကျွေးပြုတယ်။ဒါပေမဲ့ CA ကိစ္စမှာမဟုတ်ဘူးဆိုရင်တော့ဒါအကြဖတ်ဖွဲ့ကိုအပြေးတာဖြစ်တဲ့ပြကြောက်ပါတော့။အကြဖတ်ဥပဒေနဲ့အချိန်မှရင်ဆိုင်ရတာမျိုးတော့မရှိလာနိုင်ပါဘူး။ဒါပေမဲ့တော်တော်လေးပဲကျွန်တော်တို့ CA ကိစ္စရတွေမှာမပါဘူး။ပြည်သူလူထုကိုနဲ့နာအောင်ကျွန်တော်ဒီ CA ဘိုင်းရလိုက်ကျွန်တော်တို့ဒီတော့ဟုတ်ကျွန်တော်တို့ဒီအကြဖတ်ဖွဲ့ရဲ့မတရားဖမ်းဆီးတာခံရအောင်မျိုးကူညီရမျိုးမဟုတ်ဘူးဆိုရင်တော့ဟိုဒါမျိုးဆွဆွဲပြီးတက်ဖြတ်တာမျိုးကျွန်တော်လက်ခံလို့ရပါတော့ခင်ဗျာကျွန်တော်ရှေ့မှာပြောခဲ့သလိုပါပဲကျွန်တော်တို့ရဲ့ဒီ online ရေးဆိုတာကွာဒီအမှန်တရားအတွက်ညှတာမှုတွေငင်းချက်မှုတွေပဲဆောရတဲ့ online ရေးဖြစ်တဲ့အတွက်ကြောင့်မလို့ကိုမကြိုက်တာကိုမုန်းတာနဲ့လို့ကျွန်တော်စိတ်ကအတွက်တခုဖက်ပြီးတော့ကျွန်တော်ဆွဆွဲပြီးတက်ဖြတ်တာမျိုးကိုကျွန်တော်လုံးဝလက်ခံမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့ရဲ့ညွှန်ကြားချက်ထဲမှာလည်းတကယ်လို့စီရေးရနဲ့နာစီမဲ့ကိစ္စရမျိုးကိုကျွန်တော်ဒီပါဝင်ဆောင်ရွက်တယ်စီရေးရအရေးယူရမယ်ဆိုရင်တူရေးရဆုံးဖြတ်တာမျိုးပေါ့ခင်ဗျာဒါကျွန်တော်ဒီဖွဲ့စည်းတစ်ခုအနေနဲ့เนาะကျွန်တော်ဆုံးဖြတ်ထားဖို့အမှတ်တမ်းတွေယူထားဖို့ကိစ္စရတယ်ဆိုတာကြားပြီးသားလည်းဖြစ်ပါတယ်။တော့ဒီကော်မရှင်ရဲ့သူပြန်တင်ကြချက်ထပ်မှလည်းဒီချက်ကိုထပ်မှပြီးတော့ပေါ်ပြထားတော့လေတွေ့ရတယ်လို့ကျွန်မလည်းခင်ဗျာ။ဟုတ်ကဲ့ဟိုဒါနဲ့တဆက်တည်းဟိုမေးလို့လာတော့ခုနဆရာပြောသလိုပေါ့နော်စီးရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာစစ်ကောင်စီဘက်ကဥမာပြူစောထူးဆိုလို့ရှိရင်ဒါစစ်ကောင်စီရဲ့တောက်တိုင်အခိုင်အမာဖြစ်တယ်။နောက်တချို့ဒီဒေသနာအုပ်ချုပ်ရေးပေါ့အုပ်ကြီးတို့ဘာတို့ကလည်းစစ်ကောင်စီတွယ်ကူနာလို့တည်င်းတွေတက်တက်ကြွကြွပေးပြီးကိုယ်တိုင်ကိုကြပါဝင်တာမျိုးရှိတယ်။အဲ့ဒီလိုအနေထားနဲ့တချို့ဟိုအတွေးခေါ်ရပေါ့နော်ဟိုစစ်ကောင်စီရဲ့လုပ်ရတဲ့အမှန်နဲ့နော်ဒါတိုင်းပြည်ကိုကာကွယ်နေတာဘာသာသာသနာအတွက်ဆိုပြီးတော့ဟိုစိတ်သက်ရေးရာသူတို့ထောက်ခံနေတဲ့ဟိုအင်အားစုတွေလည်းရှိမှာပေါ့နော်လူပုဂ္ဂိုလ်တဝူးချင်းလည်းရှိမှာပေါ့ဆိုတော့ဒီနှစ်ခုကြားမှာ NUG ရဲ့မူဝါဒသဘောထားကိုပြောမယ်ဆိုရင်ဘယ်လိုပြောလို့ရနိုင်မလဲ။ဟုတ်ကဲ့ဟိုကျွန်တော်တို့ဒီပါဝင်မှုတွေပေါ်မှာတော့ဖော်ပြလိုက်အောင်ပါ။အယူအဆပိုင်းကထောက်ခံတယ်ဆိုတာကတော့ဒါလူတိုင်းကလွတ်လပ်တဲ့အယူအဆကိုကျွန်တော်တို့ဒီစားပိုင်းမရှိတဲ့တလက်စာပြဖို့ပိုင်းမရှိတဲ့ပြဆိုင်တဲ့ဒါကတော့ဒီမိုကရေစီကြီးကဒါကကျွန်တော်တို့ဘာမှဟိုကျွန်တော်တို့ကတော့ပြီးတော့ပြသွားပြောနေလို့မရဘူးပေါ့နော်ဒါလည်းပတ်သက်လို့ရှိရတာအဲကျွန်တော်လည်းမကြိုက်ဘူးဆိုတော့ပြခေါ်မတူတော့မတူလို့ပြောရအောင်ဒါပေမဲ့လွတ်လပ်စာပြခေါ်ပိုင်းဝင်ပေါ်မှာကျွန်တော်ဘာမှတော့ပြီးတော့ဆော့ရကတက်စရာမရှိဘူးကျွန်တော်ကဒီမိုကရေစီကိုရှိတယ်ဆိုတော့လည်းပဲလုံးရက်အကြမ်းဖက်လုံးရက်ပေါ်မှာထောက်ခံတာတော့မတူတော့ဒါကတော့အကြမ်းဖက်လုံးရက်ကိုထောက်ခံခြင်းကတော့ကျွန်တော်တို့ဘလိုပဲဖြစ်ဖြစ်ပေါ့နော်ဘယ်လူသားတူပဲဖြစ်ဖြစ်ထောက်ခံခြင်းပေါ်မှာတော့ကျွန်တော်တို့ကဒီလူမှုရေးရာနိုင်ငံရေးရာဘလို့မှသဘောတူစရာကျွန်တော်မရှိဘူး။နောက်ထောက်ခံရတဲ့နေမကဘူး၊ကုညီဆောင်ရွက်တယ်ဆိုတော့ဒါပြစ်မှုဖြစ်သွားပြီ။ဒီဒီရနဲ့ပတ်သက်ပြီးတော့ဒီပြစ်မှုပေါ်မှာတော့ကျွန်တော်တို့ဒါဥပဒေအရရင်ဆိုင်မဲ့ပြစ်မှုလား၊စီရေးရာရင်ဆိုင်မဲ့ပြစ်မှုလားဆိုတော့သူ့ရဲ့ပေါင်းမှုကိုဒီပြီးတက်မှတ်သွားပါတော့။အဲ့တော့ကျွန်တော်တို့အနေနဲ့ပြောရရင်တော့ဒါ user code မှုတွေပေါ်မှာတော့ဒါကျွန်တော်တို့ဒီ toilet ဆိုရင်တွေးခေါ်ပိုင်မှာပေါ့။ယူကြည်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ပြဿနာတခုမဟုတ်ဘူး။သို့တော့အကြမ်းဖက်မှုပေါ်မှာထောက်ခံခြင်းတည်တော့ဒါဒီလုံးဝချစ်ဝတ်သိခါရမလုပ်တင်တဲ့ကိစ္စတခုဖြစ်တယ်။ဒါကတော့လုံးဝလက်ခံလို့ရတဲ့ကိစ္စတခုမဟုတ်ဘူး user တခုနဲ့လည်း။အကြမ်းဖက်မှုတွေပေါ်မှာပါကျွန်တော်တို့ဝင်ရောက်ပြီးတော့ပေါင်းဝင်ကူနေတယ်ဆိုရင်တော့ဥပဒေအရကျွန်တော်စီရေးရရေးယူတာရှိလာတယ်ဟုတ်ပါ။ဟုတ်ကဲ့အဲ့တော့ဟို local ကာကွယ်တပ်ဖွဲ့တွေကလည်းကျွန်တော်နိုင်ငံနဲ့အနှံ့ပေါ့နော်သူအများအပြားဖွဲ့စည်းထားတာရှိနေတာဆိုတော့အခုဆရာတို့အခုစစ်ပတ်ဆိုင်ရာစည်းကမ်းတွေလိုက်နာဖို့ပေါ့နော်သူ NUG နေနဲ့အခုဒီ commission နေနဲ့ရောလက်လန်းပြင်နိုင်မှာမှာခင်ဗျာ။ဟုတ်ကဲ့ဟိုကျွန်တော်တို့တွေကတော့အတက်နိုင်ဆုံးကျွန်တော်လက်လန်းပြင်နိုင်အောင်ကြိုးစားတော့မှာဖြစ်ပါတယ်နော်လိုအပ်ရင်လည်းကျွန်တော်ဒီ commission အဖွဲ့အစည်းတွေဖွဲ့စည်းပြီးတော့စည်းရတော့မှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ချက်ချင်းကျွန်တော်တို့ဒီပေါ်တော့မပေါထုံးနိုင်သေးတော့မှာပေါထုံးလို့ရတဲ့အချိန်မှာပေါထုံးလို့ရအောင်တော့ဒီလမ်းမောင်းဆောင်နဲ့ကြိုးစားတော့မှာပဲဖြစ်ပါတယ်။ဒီစားတာကတော့ကျွန်တော်တို့ဒီအမှန်တရားပြောက်ွယ်မတော့အောင်အမှန်တရားကျွန်တော်ဒီဘက်ကရက်တည်ပြီးတော့ပဲကြိုးပတ်ပြီးတော့ဆောင်ရွက်တော့မှာဆက်လေးထားပြီးပါအတက်နိုင်ဆုံးတော့ကျွန်တော်လောက်ဆောင်နိုင်တဲ့ဆောင်အောင်မြင့်တင်အောင်အဲအောင်ကြိုးစားတော့မှာဖြစ်ပါတယ်။အခက်အခဲများစွာနဲ့ inside line မှာဆိုတော့ကျွန်တော်တို့တွေတက်စားထားပါတယ်။နောက်အထင်မြင်လွဲမှုတချို့လည်းရှိလာနိုင်တာကျွန်တော်တို့သိပါတယ်။ဒါပေမဲ့တော်နိုင်ရဲ့အမျက်သာရဖြစ်တဲ့ဒီအမှန်တရားကိုပေါထုံးဖို့ဆိုတဲ့ကိစ္စရပ်တော့ကျွန်တော်ဘယ်တော့မှမျက်ကွယ်ပြုတော့မှာမဟုတ်ပါဘူး။အဲ့တော့ဟိုတကယ်လို့ဒီလိုဒီစစ်ဖက်ဆိုင်ရာပေါ့နော်ဟိုရာဇဝတ်မှုတွေကျူးလွန်တယ်လို့ကျွန်တော်ယူဆလို့ပဲဖြစ်ဖြစ်တကယ်ပြစ်မှုထင်ရှားရမယ်ဖြစ်ဖြစ်ဟိုအရေးယူမယ်ဆိုရင်ရောဘယ်လိုပုံစံအရေးယူသွားဖို့ရှိမလဲဗျနောက်တစ်ခုကဟိုအဲ့ဒီကျူးလွန်သူတွေကလက်မခံဘူးဆိုရင်ရောအရေးယူတာကိုကျွန်တော်ဘယ်လိုမျိုးဆက်လုပ်သွားမလဲဟုတ်ကဲ့ပါခင်ဗျာဟိုကျွန်တော်တို့ကဟိုဒီကော်မရှင်မှာဆိုတဲ့အခုဒီတရားရေးဝန်ကြီးဌာနကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေလည်းပါဝင်ပါတယ်ခင်ဗျာပါဝင်ပါတယ်ဒီတို့တရားဥပဒေအရစစ်ကောင်လုံးနဲ့အေးအေးရမယ်ကိစ္စရမျိုးလားဒီမှာကျွန်တော်တို့ရဲ့ဒီ command အမှားရှိတဲ့အပွဲလားဒါမှမဟုတ်ရင်လေဟိုကျွန်တော်တို့ဒီရက်ဥပ္ပဥပဒေနဲ့အေးအေးရမယ်ကိစ္စရမျိုးလားဆိုတော့
ဆုံးဖြတ်ရမှာဖြစ်ပါတယ်။စီမံခန့်ခွဲမှုနဲ့ဟိုအေးရွာမှုတွေဖြစ်နိုင်တယ်။ဒါမှမဟုတ်ဆိုရှယ်ချက်ကမမှန်ကန်တာမျိုးတွေဖြစ်နိုင်တယ်ပေါ့နော်။ဒါကတော့ကျွန်တော်တို့ဒီ case by case ပေါ့ဖြစ်တဲ့အမှုပါမှုတည်ပြီးတော့ဆုံးဖြတ်မယ်။အဲ့တော့ကျွန်တော်တို့ကဒီစီရေးဆိုင်ဆိုင်ရာကိုယုံနဲ့ကျွန်တော်တို့အေးရွာဖြစ်လာနိုင်တယ်။သို့မဟုတ်ဒီဂျက်ဖတ်ဆိုင်ရာကျွန်တော်တို့ဒီတရားရုံးကနေစီစဉ်ပြီးတော့အေးရွာနိုင်ဖို့ဆောင်ရွက်ဖို့ဆက်လက်ပြီးဆောင်ရွက်သွားမှာလည်းဖြစ်နိုင်တယ်။ commercial ရဲ့ကျွန်တော်ကနေဦး control မှုထုတ်တာဖြစ်ပါတယ်။ပြမှုပေးတာတော့ပြမှုပေးလို့ရတဲ့ဖွဲ့စည်းသူဆက်လက်ပြီးတော့ app ပေါ့မှာကျွန်တော်တို့ဖြစ်ပါတယ်ဗျ။ဒါမှမဟုတ်အချို့ရေးအရာကျွန်တော်တို့ဒါရေးကြောမဲ့ကိစ္စရဲ့ဒီဆိုင်နဲ့ဦးထားတာဒီဒီအနေနဲ့ပတ်သက်လို့ပြပြဆွေးနွေးပြီးတော့အချို့ရေးဆိုင်ရာရေးနိုင်ဖို့ဆောင်ရွက်သွားမယ်ဆိုတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီဟိုပေါ့ case ပေါ်မှာတော့မူတည်ပါလိမ့်မယ်။ဒါကကျွန်တော်ရက်ဖက်ကတရားစီရင်တဲ့ကိစ္စဆိုရက်ဖက်တရားရုံးပဲအဲ့ဒါကိုထုတ်သွားမယ်။တော့ရောစမှာလည်းကျွန်တော်ရက်ဖက်တရားစီရင်တဲ့ဒီဆောင်နိုင်ဖို့အတွက်လည်းကျွန်တော်တို့ဒီ energy ဘက်ကနေပြီးတော့စ조사ပြီးတော့ဆောင်ရွက်နေပါတယ်။ဒါတိစောက်လို့ပြီးသွားတယ်ဒီအရာကိုကျွန်တော်ဆက်လက်ပြီးတော့ပေးပို့သွားမှာ။ဘာလို့ဒါပေမဲ့ကျွန်တော်တို့ကတော့ဟိုလက်ခံမလားမလက်ခံဘူးလဲဆိုတော့မလက်ခံမှုဆိုတဲ့အပိုင်းလေးရှိပါတယ်။ဒါဖြစ်လာနိုင်တယ်လို့ပြောကျွန်တော်တို့ကတွေးပါတယ်။ဘာလို့ဆိုတော့ဘယ်သူပဲဖြစ်တော့ကျွန်တော်ကိုယ်ပြစ်ဒဏ်ချမှာဆိုတော့ကြိုက်မှာမျိုးမဟုတ်ပါဘူး။တိုးတော်လည်းပဲကျွန်တော်ဒီအခက်အခဲတို့တော့ကျွန်တော်တို့ဘယ်လိုပဲဖြစ်ကျွန်တော်တို့ရောမှာဘာလို့လဲဆိုတော့တရားစီရင်ဆိုတာကတရားမျှတမှုဆိုတာကကဘာမှာရှိတဲ့ဒီလူသားတိုင်းနဲ့သက်ဆိုင်တဲ့ကိစ္စဖြစ်ပါတယ်။ဆိုလိုချင်တာကဟိုကျွန်တော်တို့တွေယူမှာအစိုးရတရက်ကိုမကြိုက်ဘူးကြိုက်တယ်ဒါအငင်းပေါက်လို့ရပါတယ်။ဒါပေမဲ့တရားစီရင်မှုနဲ့တရားဒီဥပဒေဒီကိုမလိုက်နိုင်ဘူးအရေးယူမှုပါတော့ဒါကဟိုကျွန်တော်စန့်ကျင်တော့မရဘူးဆိုတဲ့အနေနဲ့ရှိပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ကဒါဒီပြည်သူတွေကိုကာကွယ်နိုင်ဖို့အတွက်ဖြစ်တဲ့ကိစ္စအတွက်ကြောင့်ဒါဒီလက်ခံတဲ့ကိစ္စတွေဖြစ်တယ်။ဒါဒီဟာနဲ့ပတ်သက်ပြီးတော့တရားဥပဒေအရအရေးယူမှုနဲ့ပတ်သက်ပြီးတော့မှဆောင်ရွက်ဖို့အတွက်လေ့လာမှုတွေတုံ့တက်မှုတွေပြုလုပ်ပြီးတော့လိုအပ်တဲ့ကျွန်တော်ဒီနိုင်ငံတကာကကြွချင်တဲ့သူများနဲ့လည်းဒီတောင်းခံပြီးတော့ကျွန်တော်တို့ကဒီတရားစီမှုညှက်တာမှုပါဆောင်ချင်းသွားနိုင်တော့လို့ဆိုတာဖြစ်ပါတယ်။နောက်တစ်ခုကကျွန်တော်ဒီ personal justice ပေါ့နော်ကျွန်တော်တကယ်ကိုဒီတော်လည်းရေးကာလမှာမဆောင်ရွက်နိုင်ရင်တော့မှတော်လည်းရေးရတယ်ကျွန်တော်ဒီကျွန်တော်ရအောင်မြင်သွားပြီးတဲ့အခါမှာပြန်လည်ပြီးတော့ဒီအသင်ကူးပြောင်းတဲ့ကာလမှာဖြစ်ခဲ့တဲ့တရားမျှတမှုတွေဆောင်ချင်းမယ်ဆောင်ချင်းတဲ့အခါမှာတော့အားလုံးကဒီပေါ်မှာတာဝန်ယူရမယ်ဆိုတဲ့ကိစ္စကတော့ဘလုံးမညောရမယ်ကိစ္စဒီမဟုတ်ပါဘူးဗျာဒီအရောင်လေးကျွန်တော်တို့ကဆက်လက်ပြီးတော့နောက်ပိုင်းကာလတွေဒီဆက်လက်ချိတ်ဆက်ပြီးတော့ဆောင်ရွက်နိုင်တယ်ကိုနိုင်ထူအောင်အခုလိုအချိန်ပေးပြီးတော့ဟိုဖြေကြားပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်